ชาวลาดวินแต่กตัวรีตัวไวมาพิสิลูยาแข่งอะไรไม่จ้าคณะสุดลูพี่ป้อนในปีอัตแข่งอะไรจังตาต้องยาวที่ชินในปีพี่ตาจ้าจังประวันนี้มาลงจงยีโตมีชาทาปีบุตรเจเชนาบงแต่กตัวจังตาจะชูกาเซนาพี่ตาต้องสูมูริชิเกวาร์เลยปัทมาซงอันนี้เนี่ยณท้องสิชกุนเนโนเวนวาลากาจ้าเซนีเป็นนาแต่กตัวกาจังตาอัตแข่งเงียบาร์เลยทุติยาพิสิงอารอปีเกเรเนติเซมาลามาเจนาบงนิพนธ์ตักตู่ไซเบอร์ซิตี้ก็จำตาตักแข่งกันยาปีตัดยาอันนี้เนี่ยก็รู้ดีลาจุ่มมาเจนาบงตักตู่ก็จำตาตักแข่งกันยาแบบที่ป่าเลยพี่เซนุยอารมณ์มาตุนีรักก็รู้พี่ซีลุยมูริกันเนี่ยลุยแข่งอะไรจำตาเรื่องแต่ที่ส่งเข้าจ้าแบบที่ป่าเลยดีลูชินีริจังยูเบียงกูชาวนี่จำนุยลงจงฮีริตุ้มยิบบุลุยเตลูเจนาบงไซเบอร์ซิตี้นิพนธ์ตักตู่จำตาตั้มกับพวกก็ทุติยาอุกท้าแม่เอ็มยิมมงอาพยาวาร์เลยย้อนจำบงจิมาดาเห็นว่าเลยพี่นี่ไอ้ชีวะเนาะทำไมที่จำนั้นตีส่งตัวเราที่ที่ลามิวมันชีดาไปชีดาทีเดียวก็จะรู้ได้จำนั้นตีส่งตัวไอ้ที่ตัวตัวเดียวยิมารู้ด้วยแต่ลงจงฮีด้วยลงส่วนใหญ่พี่ลากันเลยบ่แต่กูเลยยิมารู้ที่你妈说这两年不干，你不要当初你妈的，你妈说讲不讲的啦？啊，做咱们后边的查，哦，的当初你也讲你要的查，讲你也不有点白讲你也讲你也弄创业做吧？你妈说，的咱们是做当初找不，然后心里去白的好。也说呀，那天说呀，说呀，朋友呢，然后对标啊的。在看面米叶，然后这些生意做过来，当初给的，一路当初的路呗，然后这些奖励做路的，哦，这些奖励的不光没有当初到不出来了。每年六月，古老板刘亚木瑞哈，趁年阿月批巴黎西拉椒，隆重迎宾我多面被捕，比杜瑞古人来当初的家拉瑞西巴的。ရာဇံတိုင်းဒေသကြီးအစိုးရကလမ်းစုံလမ်းမတွေနဲ့လူပြတ်တဲ့နေရာတွေမှာလုံခြုံရေးအဆောက်အုံတွေဆောက်လုပ်ပြီးလုံခြုံရေးဆောင်ရွက်တာတွေကိုပြုလုပ်ပေးနေပါတယ်။ရေရနာဘုံစိုက်ဘာစီးတီးကျောင်းကကျောင်းသားတယောက်အသက်သေဆုံးပြီးတဲ့နောက်မှာတော့လုံခြုံရေးလုပ်ငန်းတွေကျောင်းပတ်ဝန်းကျင်မှာပြုလုပ်ပေးတာတွေရှိတယ်လို့ရေရနာဘုံစိုက်ဘာစီးတီးကျောင်းသားသမဂ္ဂဥက္ကဋ္ဌကိုခွန်နိုင်ပြည့်ထွန်းကပြောပါတယ်။ဖြစ်ပြီးပြီးချင်းကနေတောက်လျှောက်ကျွန်တော်တို့ဟိုဟာတောက်လျှောက်ကိုကျွန်တော်တို့သမရယုံနေလဲကျွန်တော်စာတင်တယ်တိုင်းတိုင်းအစိုးရဖွင့်နေလဲကျွန်တော်စာတင်သွားတယ်စာတင်ပြီးတော့ကျွန်တော်လူချင်းတွေ့ဖို့လဲကျွန်တော်ကြိုးစားတယ်ကြိုးစားတော့ကျွန်တော်၄ရက်မြောက်၅ရက်မြောက်အလွန်ပါကျွန်တော်တို့တိုင်းတိုင်းအစိုးရဖွင့်နေကျွန်တော်တို့ထုတ်ခွင့်ရရှိခဲ့တယ်အဲ့မှာလဲကျွန်တော်ရှေ့ရောကျွန်တော်ဖြေကြားခဲ့လို့ပဲတိုင်းတိုင်းအစိုးရဘက်ကအဲကျွန်တော်လုံချင်းနဲ့ပတ်သက်ပြီးတော့မလုပ်ပေးမယ်အဲဘလို့ဆောင်ပေးမယ်ဆိုတာမျိုးကျွန်တော်တို့ grievance ခံပြီးတော့ပြောခဲ့တာရှိတယ်ပြီးတော့ဒီအမှုကိစ္စနဲ့ပတ်သက်ပြီးတော့ grievance ခံပြီးပြောခဲ့တာရှိတယ်အဲ့လိုမျိုးတွေကိုကျွန်တော်ဟိုတကယ်လို့လုံးလုံးဆိုတော့ကျွန်တော်စောင့်ကြည့်နေနေထားမှာကျွန်တော်တို့သူတို့ပြောရတဲ့အတိုင်းပဲကျွန်တော်တို့ရဲကင်းတစ်ခုလာပေးသွားပြီရဲကင်းတစ်ခုတိစောက်ပေးထားတယ်ပြီးတော့ဒီကျွန်တော်တို့တောင်းသားကျောင်းသူတွေနဲ့ဆက်ဆံမိုက်အသုံးများသုံးပေါ့နော်ကျွန်တော်တို့ဒီကျောင်းပတ်ဝင်ကျွန်တော်အသုံးများသုံးလမ်းနေပေါ့အဲ့လမ်းတွေကိုကျွန်တော်တို့ဟိုဒီရရကဟိုဟာဖွဲ့စည်းနေသူတို့လာပြီးတော့ရှင်းလင်းလုပ်ပေးသွားတယ်အဲပြီးတော့နောက်တစ်ခုကလုံခဲ့တဲ့နှစ်ပတ်ကျွန်တော်တို့10ရက်နေ့ကတော့ကျွန်တော်တို့အဟိုဟာပေါ့သမရယုံကနေပြီးတော့ကျွန်တော်ဒီအမှုခင်းအတွက်ဆိုပြီးတော့ဟိုစစ်ဆေးစုံစမ်းဖို့ဆိုပြီးတော့ကျွန်တော်တို့ဒီလာပြီးတော့ဟိုလာမေးွားတာရှိရပါတော့ထွက်ဆိုချက်လာမေးွားတာရှိရဒါမျိုးလောက်တာရှိတယ်အဲတော့လည်းကျွန်တော်တို့ထယ်ပြောလိုက်တယ်ကျွန်တော်တို့မန်လေးရင်းနဲ့တိုင်းတိုင်းဆိုအဖွဲ့မှာတွေ့လို့ရတော့ကျွန်တော်တို့အသေးချာမပြောလိုက်ရဘူးဒါပေမဲ့သမရယုံအနေနဲ့ဆာမှာတော့ကျွန်တော်အသေးချာပြောလိုက်နိုင်တာတခုကကျွန်တော်တို့အကြောင်းတစ်ခုတည်းဟိုဟိုအကြောင်းအကြောင်းတောင်းဆိုတဲ့ဟာလည်းဒီလိုမျိုးဖြည့်ဆည်းပေးနေတယ်လို့မျိုးပဲတခြားအကြောင်းကတောင်းဆိုတဲ့ဟာတွေကိုလည်းကျွန်တော်ဖြည့်ဆည်းပေးစီခြင်းနဲ့တခြားအကြောင်းကကျောင်းသားရဲ့ဒီလေသူတို့အကြောင်းအနေနဲ့သူတို့လုံခြုံရေးအနေနဲ့မဖြစ်ခင်ကလည်းတောင်းတယ်အခုဖြစ်ပြီးတော့လည်းသူတို့ထပ်ပြီးတော့တောင်းဆိုနေကြတယ်အဲ့လိုမျိုးဟာတွေလည်းဟို view design နဲ့ဟိုလုပ်ပေးစီခြင်းနဲ့ပေါ့ရေနာဘုံတက်ကတူကျောင်းသားသမဂ္ဂဘာကတာအထွေထွေအတွင်းမူမအီမွန်ခင်ကအခုလိုပြောပါတယ်လုံခြုံရေးချပြီးတော့ဒီကျောင်းသွင်းလုံခြုံရေးအဓိကထားပြီးချခိုင်းတာပေါ့လေတမီးစားချင်းတွေ့တာကိုလေနောက်ကနေတနေ့ထမ်းဆောင်ခိုင်းတာမဟုတ်ပါဘူးကျကျောင်းတွင်းလုံခြုံရေးအကိုဟိုအဓိကအခြေခံအဖြစ်ပေါ်ပေါ့နော်ဒီကျောင်းတက်နေတဲ့ကာလအတွင်းပေါ့လေကျောင်းသူကျောင်းသားတွေအခုဆိုလေကျောင်းတွင်းမှာဆိုရင်လုံခြုံရေးလည်းမရှိရတဲ့ကြောင့်ဆိုင်ကယ်မှာဆိုရင်ညီမတို့ဒီ2018ကုန်ထိဆိုဆိုင်ကယ်က20ခက်မှန်းစီးရင်20ကျော်လောက်ပြောင်းနေရပေါ့လေအဲ့တော့ဒီဆိုင်ကယ်စမ်းလုံခြုံရေးဝန်ထမ်းနေဒီကျောင်းတွင်းလုံခြုံရေးချပေးတင်နေပေါ့ဟုတ်နောက်မှာကဟိုပါလေမှတ်တက်ပေါ့လေဒီကျောင်းသားကက်ကလည်းအရှင်မီမထုတ်ပေးနိုင်ဘူးကျောင်းကိုပြောတဲ့ခါကျတော့ကျောင်းကမှတ်တက်ကနှလုံးပဲရှိတယ်လို့ပြောတဲ့ဒီချက်လည်းသူတို့အနေနဲ့ဟိုမဝယ်ယူနိုင်ဘူးပေါ့လေပြည့်ပြမလောက်တဲ့အတွက်ကြောင့်အဲ့လိုပြောတဲ့ချက်ဟုတ်တကယ်လို့ကျောင်းတွင်းကိုကျောင်းသားကက်နဲ့ဝင်ရမယ်ဆိုရင်တော့ဗာအတော်တင်းတော့လုံခြုံရေးအနေနဲ့တော့နည်းနည်းဆင်ပြေလာမှာပေါ့လေအခုကကျောင်းသားကက်ကစာမွေးဖြစ်ခင်နေမှာရတယ်အဲ့တော့ကျောင်းမှာလည်းကျောင်းလုံခြုံရေးဝန်ထမ်းဟိုလုံလုံလောက်လောက်မရှိဘူးပေါ့လေဟုတ်အဲ့လုံလုံလောက်မရှိဘူးကျောင်းတွင်းကလည်းဟိုပေါ့နော်ဘယ်လိုပြောမလဲလူပေါင်းဆောင်လူပေါင်းတောက်ဝင်နိုင်တဲ့ပုံစံမျိုးဖြစ်နေရပေါ့လေအဓိကအဖြစ်ဒီလုံချုံကြီးဟိုမှတ်တက်လုံလုံအစင်ဟိုဆက်တည်မရှိဘူးဆိုရင်တော့အဓိကအဖြစ်လုံချုံကြီးဝင်ထမ်းတော့တုံးမြင့်လေးတင်တဲ့အထက်အခြေအဓိကပေါ့လေအဲ့ဒီခါဟုတ်ကျောက်စင်ဤပညာတက္ကသိုလ်ကျောင်းသားစီကနေဖုံးလူယူခဲ့တဲ့သူတွေကိုတော့တေရန်ချမှတ်တာတွေရှိသလိုထောင်နဲ့အနှစ်20အထိချမှတ်တာတွေလည်းရှိပါတယ်။
ไอ้นามาพี่ป้าเกเรเชนาบงไซบาซิตี้จังหน้ากูใช่เนี่ยพี่ซีลูอยู่ตัวเรตุรีกูรอเตือนช้าแม่ไหนเนี่ยปุ่มมารีเนี่ยพี่อุ้งลิมยูเนี่ยขยันเตรียมงานเตรียมสวยสุดท้าวเลยท้าวไหมเชนาบงจักตัวก็จังตาพี่ซีลูอยากขยันบีเตะส่งตัวเกเรพี่เซมารอเตะขังกูแพนซีไหนเจมชีเดวูโลตียาวเลยลูอยากมูจังเชนาบงจักตัวจังตาแต่เตะส่งปีเกเรนางมาจังลงจงยีตุ้มยันเปียบเชมยันตั้งสูเกเรเชนาบงจักตัวก็ปากกาตาจังตาคนยาวส่วนปุ่มมางากูเนี่ยมูเป็นขันท้าบีและชีอุบูทางงานเตรียมยันสายนี้ยาวเลยจักรตัวเรือมีเปลี่ยนมาท่าชีเรชินีมาลงจากเรือและลงล่าออกมาท่าเป็นไหนเนี่ยจ้ะแต่อันนี้ส่งช่วยอะไรที่พี่เนี่ยบีอากูส่วนส่วนสิ่งเนี่ยเป็นยาเต็นจานเรียร์จักรตัวจังตาจังตุรีเป็นต้นอากูส่วนยาเนี่ยจังอาณาบริเวณนี้เนี่ยจะต้องเรียกพี่เชนส่งยาไปบุกมีอะไรเนี่ยลุเล่พิจารณาเลยเช่